အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအားလုံးသိထားတဲ့အတိုင်းပဲစနေနေ့ရဲ့ပထမဆုံးပွဲအဖြစ် Manchester Derby ပွဲမှာ Pep Guardiola ရဲ့ Manchester City က Ole Gunnar Solskjaer ရဲ့ United ကို Old Trafford မှာနိုင်သွားတယ်တော့ City အနေနဲ့ဒါ Old Trafford မှာနိုင်ခဲ့တာ10ကြိမ်မြောက်နိုင်ခဲ့တယ်ဒါ Premier League သမိုင်းမှာဆိုရင် Manchester United ကို Premier League ကလပ်အသင်းတစ်သင်းအနေနဲ့ Old Trafford မှာအများဆုံးနိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်တယ်ဒါပေမဲ့ဒီနေရာမှာ Pep Guardiola ကိုကျွန်တော်ချီးကျူးချင်တာက Old Trafford ပွဲမှာမဟုတ်ဘူး Tottenham နဲ့ရှုံးတဲ့ပွဲမှာရော Arsenal ကိုဂိုးပြန်နိုင်ခဲ့တဲ့ပွဲမှာရော Chelsea ကိုနိုင်ခဲ့တဲ့ပွဲရော Liverpool ကိုတီချခဲ့တဲ့ပွဲတွေအားလုံးရဲ့ပွဲစဉ်အားလုံးမှာ Arsenal တပွဲပဲအိမ်ဝဲအဲ့ဝေးခွင့်တွေအားလုံးကိုသူတို့အသင်းဟာ totally dominate လုပ်နိုင်ခဲ့ပြီးတော့အကောင်းဆုံးကစားနိုင်ခဲ့တာပဲဒါဟာ Pep Guardiola ကိုချီးကျူးရမယ်အချက်ပဲ Guardiola ရဲ့အသင်းဟာယုံကြည်မှုရှိတယ်တည်ငြိမ်မှုရှိတယ်ကစားပုံကောင်းတယ်ပွဲကြီးတွေမှာသူတို့ဟာလုံနိုင်ကိုင်နိုင်စွမ်းပိုရှိတယ်သူတို့မှာတကယ်လို့သာ center forward လို့ခေါ်တဲ့အထောင်တိုက်စစ်မှုတယောက်သာရှိရင်ခုနပွဲတွေက Chelsea ကိုနိုင်ပြီးတော့ Liverpool ကိုတေချတဲ့ပွဲမှာတော့ Tottenham ကိုရှုံးသွားတဲ့ပွဲတွေအားလုံးဟာနိုင်ကိုနိုင်ရမယ်ပွဲမျိုးပဲဒီနေ့ပွဲဆိုရင် Manchester City က United ရဲ့ကွင်းမှာဘောလုံး passing 900ကျော် passing ကောင်းကောင်းလုပ်ခဲ့တယ်ဒါဟာ Old Trafford မှာအများဆုံး passing rate လုပ်နိုင်တဲ့အသင်း Manchester City ကအဓိကပြဿနာကကောင်းလုံးနဲ့ကစားမတွေများတဲ့အခါ Guardiola ကိုယ်တိုင်တော့မှဘယ်လိုပုံစံနဲ့ရွေးရမယ်သူလက်ရှိ Manchester City မှာ World Class အဆင့်ရှိတဲ့ကစားမတွေကအရန်များတယ်ကိုလိုမာ Edison ဟာတော်တော်လေးကောင်းတယ်ခါစစ်မှာ Ruben Dias ရှိမယ်လာပိုရော John Stones ရောကြိုက်တဲ့လူတွေသူဒီ Manchester City ရဲ့အဓိကဘေးတောင်ပံက Cancelo ပဲ João Cancelo ဟာ Pep Guardiola ရဲ့နံပါတ်1 first choice လို့တော့ပြောလို့ရပြီဘယ်တောင်ပံမှာကစားမလားညာတောင်ပံမှာကစားမလားကြိုက်တဲ့နေရာမှာကစားသူကပဲပွဲစဉ်အားလုံးကိုသူရက်လုပ်တယ်ဘုဒ္ဓနေ့ကကစားခဲ့တဲ့ Champions League ပွဲတုန်းကလည်းဖန်တီးမှု3ချိန်လုပ်တယ် Manchester Derby မှာလည်းဖန်တီးမှု2ချိန်လုပ်ပြီးတော့အကောင်းဆုံးစွမ်းဆောင်ရည်ပြတယ်ကွင်းလယ်မှာကြည့်မလားပွဲကြီးတွေမှာကြီးတည်တဲ့ခြေစွမ်းပြတဲ့ Kevin De Bruyne ဒီရာဒီမှာအကောင်းဆုံးဖုန်ရနေတဲ့ Bernardo Silva နဲ့ပုံမှန်ကောင်းနေစေဖြစ်တဲ့ Ilkay Gundogan ကိုတည်ငြိမ်လွန်းလာတဲ့ဒီ Rodri ရဲ့ defensive midfield မှာ City ပြောစရာမလိုဘူး City မှာပိုအားသာတာကတိုက်စစ်ပိုင်းမှာလည်း Champions League မှာဆိုပို့ပြီးအသုံးဝင်တဲ့ Riyad Mahrez ရော Phil Foden အပြင် Gabriel Jesus ဆိုလည်းအထောင်တိုက်စစ်မှုတယောက်မဟုတ်တော့မှညာတောင်မှာကောင်းကောင်းသုံးချနိုင်တဲ့ကစားမဖြစ်တော့ Guardiola အနေနဲ့တကယ်ကိုကောင်းတယ်ဗျာဒီကြားထဲမှာ Raheem Sterling တို့ Jack Grealish တို့တခြားကစားမတွေရှိသေးတယ်ဒါ Ferran Torres လည်းကြံသေးတယ် City ကတကယ်ကိုတီတီငြိမ်ငြိမ်နဲ့အကောင်းဆုံးပဲ Manchester Derby ပွဲမတိုင်မီမှာ Manchester City ဟာ Chelsea နောက်မှာ9မှတ်ပြတ်တယ် Chelsea ကမထင်မပဲနဲ့ဘန်လီကိုတေချာသွားတဲ့အချိန်ကစလို့ City ဟာဒီပြိုင်ပွဲမှာဘိုးဆွဲဖို့ရည်မှန်းစားဆုံးဖြစ်လာတယ် Manchester City အနေနဲ့ဒီနေ့ရာသီကခါတိုင်းနှစ်လို့ဖလား၄လုံးတူအောင်မဟုတ်ဘူးသူတို့ League Cup မှာထွက်သွားပြီဖြစ်လို့သူတို့အနေနဲ့ FA Cup ရဲ့ Premier League ရဲ့ Champions League ရဲ့ Champions League မှာလည်းနံပါတ်1ဘိုးဆွဲဖို့ရည်မှန်းစားဆုံးဒုတိယက Bayern Munich နဲ့ Paris Saint-Germain ကနံပါတ်3ပေါ့ဆိုတော့ Pep Guardiola ကိုဘာသဘောကျလဲဆိုတော့အိမ်ကွင်းအဝေးကွင်းမရွေးပွဲကြီးတွေမှာကောင်းကောင်းခြေစွမ်းပြပြောချင်တာကဘောလုံးပွဲကိုနိုင်လို့ရတယ်နိုင်တဲ့ပုံစံတွေကအများကြီးပဲဒါပေမဲ့ City ဟာလုံးဝမတူဘဲနဲ့ totally dominate လုပ်ပြီးတော့နိုင်တဲ့ခြေစွမ်းအဲ့ချက်က Manchester City ကို Pep Guardiola တိဆောက်ထားတဲ့ကစားပုံကစားကွက်ပဲ City က Highland Defense ကစားမလား Pressing Game ကစားမလား Tiki Taka အမြန်ကစားမလားဒါမှမဟုတ်ရှင်ကစားမတွေကနေ individual skill တွေနဲ့လုပ်မလားအတိုးစိတ်လေးတွေကစားမလား Kevin De Bruyne ကနေ killer cross တွေ pass မလား option တွေအများကြီးရှိတယ်ဗျာတခါလေကြာရင်လိုအပ်ရင်လောင်းဘောကစားမယ်ခါကြရင်အတိုးစိတ်နဲ့ကစားမယ် City ကအဲ့လောက်ထိကိုကောင်းတာဆိုတော့ Guardiola ကိုအရင်ချီးကျူးရမှာဘာကြောင့် Jurgen Klopp ရဲ့ Liverpool ကောင်းလဲရှင်းပါတယ်ထိပ်တန်းရှိတဲ့နီးပြတယောက်မှာအရေးချင်းဘယ်လောက်ရှိလဲဆိုတာကောင်းကောင်းအသုံးချပြတတ်တာသူတို့ရဲ့စွမ်းဆောင်ရည်ကသူတို့အသင်းတွေရဲ့ခြေစွမ်းကိုကြည့်နိုင်တယ် Manchester City ရဲ့ခြေစွမ်းရဲ့ average ကအမြဲတမ်းအထက်ဘယ်လောက်ပဲတခြားတင်တွေကဒီလောက်ရှိသူတို့ရဲ့ခြေစွမ်းကအမြဲတမ်းပွဲကြီးတွေမှာဆိုသူတို့ကပိုလောက်ထိကောင်းတယ်အဲ့ဒါက City ကို Guardiola ပြုစုပြောထောင်ထားတဲ့အခြေအနေပဲကျွန်တော်တို့ Roberto Mancini လက်ထက်က Man City Manuel Pellegrini လက်ထက်က Man City တက်ပို့ပြီးတော့တဆင့်ညင်းတဲ့အစီအတီမျိုးပေါ့ဖက်ကွာဒီယိုကလာတော့ပြောသေးတယ်ဘာဆိုနာမှာအောင်မြင်ခဲ့တယ်ဘိုင်မြူနစ်မှာအောင်မြင်ခဲ့တယ်ဒါပေမဲ့ Manchester City မှာသူပို့ပျော်ရွှင်ပြီးတော့ဒီအသင်းမှာပို့အောင်မြင်ခြင်းတယ်လို့သူဝန်ခံခဲ့တယ်ပြီးခဲ့နေ့က Champions League ဘူလူပွဲရောက်ခဲ့ပြီးတော့မှ Chelsea ကိုသူတို့ရှုံးခဲ့တဲ့အတွက်ဒီနေ့ရာသီဟာသူတို့အတွက် Champions League ကအဓိကပြစ်မှတ်ထားလာတယ်ဆိုတော့ဖက်ကွာဒီယိုလာကအဓိကပြိုင်မဲ့ Manchester United နဲ့ရှိရင်အရန်ကွာခြားသွားပြီ United ကတမိုင်းမှာအရန်ကြီးကျယ်ခံရတဲ့အသင်းတစ်ပါSir Alex Ferguson ထွက်ကလေးကနေ David Moyes က Louis van Gaal ရဲ့
Jose Mourinho ရဲ့ Ole Gunnar Solskjaer ရဲ့ United နောက်ဆုံးပြည်တွင်းဖလားရခဲ့တာက EFL ကြပြီးတဲ့နောက်မှာ Manchester City က Super 10 လုံးရတယ်အဲ့ထဲမှာ Premier League က3လုံး Guardiola တယောက်တည်းပဲ3လုံးရတယ် EFL က4လုံးရတယ် Community တိုင်းလည်းရတယ်အကုန်ရတယ်ပြောချင်တာကဘာလဲဆိုတော့ Manchester City နဲ့ Manchester United ကြားမှာ social လက်ထက်မှာရော Sir Alex Ferguson ထွက်သွားပြီးခဲ့တဲ့လက်ရှိချိန်ထိငွေသုံးထားတဲ့ပမာဏဟာ City ထက်တောင်ပိုများသေးတယ်အခုဆိုရင်ကြည့်ပြ United ရဲ့လူစင်းဟာအမခန်းလူစင်းဖြစ်တယ်ဒါပေမဲ့ social ကအဲ့ပွဲမှာဘာပြောလဲဆိုတော့ကျွန်တော်ဟာ club အသင်းကိုအမြဲတမ်းအကောင်းဆုံးဖြစ်အောင်စွမ်းဆောင်ပေးခြင်းသူဖြစ်ပါတယ်အသင်းကတောင်းရှိသူတွေနဲ့ကျွန်တော်ဟာအမြဲတမ်းကိုဆက်ဆံရေးကောင်းမှုနေစေဖြစ်ပြီးတော့သူထုတ်ခဲ့ရမယ်ဆိုပြီးတချို့သတင်းတွေမှာရှိပေမဲ့ကျွန်တော်ကတော့တော်တော်လေးခက်တယ် Manchester City ကိုဖတ်ကွာဒီယိုလာကိုအိမ်ကွင်းမှာရှုံးသည့်တိုင်အောင် social ကတော့ထုတ်ခံဖို့ခက်တယ်ဒါပေမဲ့လေဖတ်ကွာဒီယိုလာနဲ့ Manchester United ရဲ့ဂျားမှာ social နဲ့ Guardiola ရဲ့ဂျားက gap ကအရန်ကြီးလို့အရင်တော့က Manchester United ရဲ့ history တွေကြောင့်ဒါ United ဟာအသင်းကြီးအဖြစ်ဆက်ရှိနေမယ်ဒါ biggest club တော့ biggest club ပဲဒါပေမဲ့ the best club မဟုတ်တော့ဘူး Manchester မှာ the best club က Manchester City ပဲ Manchester မြို့မှာရှိတဲ့တငယ်ချင်းတွေကိုကျွန်တော်မေးကြည့်တယ်ရှင်းရှင်းလေးဒါအခုပြအမှန်တမ်းပြောမယ် Manchester မြို့မှာရှိတဲ့တငယ်ချင်းတွေကိုမေးကြည့်တာ Manchester မြို့မှာရှိတဲ့နောက်တက်ကလေးတွေအားလုံးဟာ United အင်ကြီးဝတ်တာကခက်ရှားရှားရဲ့မိဘအင်ကြီးဝတ်လို့ဒါ United jersey ကိုဝတ်မယ် majority ကလေးတွေအားလုံးဟာ City jersey ပဲဒီလိုပဲ Chelsea ကလည်း London မှာ Arsenal အင်ကြီး Tottenham အင်ကြီးခက်ရှားရှားဖြစ်သွားပြီ Chelsea ကနောက်တက်ကလေးတွေအားလုံးဟာ Chelsea ဖြစ်နေပြီ။ဘာကြောင့်လဲ London မှာ Chelsea ပဲ။အဲ့ဒါက generation တစ်ခုရဲ့ပုံစံပြောင်းသွားတာ။အရင်က Arsenal ဟာ London မြို့ရဲ့အကြီးကျယ်ဆုံးနဲ့အခမ်းအနားဆုံးနဲ့အောင်မြင်ဆုံး။အခုချိန်ထိလဲ Arsenal ဟာ Chelsea ထက်ပိုပြီးတော့ bigger club ဖြစ်တယ်။ဒါပေမဲ့ successful club နဲ့အောင်မြင်တဲ့ club က Chelsea ဖြစ်နေပြီ။ပြောချင်တာကကြီးကျယ်ခမ်းနားတာနဲ့လက်ရှိအောင်မြင်တာနဲ့မတူဘူး Manchester United နဲ့ Arsenal ကအရင်လိုကြီးကျယ်ခမ်းနားတဲ့ club ပဲဒါပေမဲ့အောင်မြင်မှုဒီပိုင်းမှာ Chelsea နဲ့ Man City ကိုရှင်လို့မရတော့ဘူးဒါဟာဖက် Guardiola တိဆောက်ထားတဲ့အချိန်အောင်မြင်မှုရနေတဲ့ Manchester City နဲ့ Solskjaer ရဲ့အခြေအနေကြောင့်ကြာဆုံးနေတဲ့ Manchester United တစ်ဖက်ကလည်း Thomas Tuchel တို့ Chelsea နီးပြအဆက်ဆက်ပြုစုပြောထောင်ထားတဲ့ Roman Abramovich ရဲ့ Chelsea ကအောင်မြင်တယ်လို့မျိုးတစ်ဖက်က Arsenal အသင်းတို့ဒါ Spurs တို့ကလည်းကြာဆုံးနေတာပေါ့ဒါပြောချင်တာကဒါပေမဲ့အဓိကကျွန်တော် credit ပေးချင်တာကဖက် Guardiola ပေါ့ Anfield မှာသွားကစားရတယ်ဗျာကောင်းဆုံးကစားနိုင်တဲ့ခြေစွမ်းပြတယ်တကယ်ကိုလည်းကောင်းကောင်းမွန်ကစားနိုင်ခဲ့တယ်ကန်ဆိုးလို့တည်ကြတယ် Stamford Bridge လာတဲ့ Chelsea ကို totally dominate လုပ်သွားပြီးတော့တကူကုန်းရှိနိုင်တဲ့ AACC ပဲသူတို့အသာစီးနိုင်တယ် Arsenal ကိုဂိုးပြတ်ကစားတယ် AACC နဲ့ဂိုးပြတ်နိုင်သွားတယ် Tottenham တသိန်းနဲ့သူတို့ရှုံးတယ်အဲ့ဒါကလည်းယာတီအစအဖွင့်ပွဲမျိုးသာသူတို့ရှုံးသွားတာဒါပေမဲ့ channel ပိုင်းကိုကြည့်ရင်လုံးဝကိုကောင်းတယ်တော့ဒီနေ့ခြေစွမ်းကိုကြည့်ရင် lead position ရဆိုရင်တော့ကျွန်တော်အမြင်တော့ Manchester City ကအကောင်းဆုံးပုံစံနဲ့ပေါ့အခုကြည့်ပြ Premier League ရဲ့ပထမအကျော့မှာ Arsenal အသင်းနဲ့ကိုပဲသူတို့အိမ်ကွင်းကန်တာဗျာ Chelsea ကို Stamford Bridge မှာနိုင်တယ် Liverpool ကို Anfield မှာတေးကြတယ် Old Trafford မှာ Manchester United ကိုနိုင်တယ်ပြီးတော့မှ Tottenham Hotspur ကိုအဝေးကွင်းမှာသူတို့ရှုံးသွားတယ်ဆိုတော့ပြောချင်တာကကြီးငါးကြီးနဲ့ကန်တဲ့ပွဲတွေမှာသူတို့ဟာအသင်းကြီးတွေအားလုံးကိုအဝေးကွင်းကန်ပြီးတော့ Arsenal တစ်သင်းနဲ့ပဲအိမ်ကွင်း Arsenal ကိုလည်းသူတို့ Arsenal ကွင်းလာကန်တဲ့တိုင်းပါပဲဆိုတော့ဖက် Guardiola နဲ့ Manchester City ကတခစ်တီဆောက်နေတဲ့အချိန် Solskjaer နဲ့ Manchester United ကခစ်နောက်ပြန်ဆွဲနေတဲ့ပုံစံမျိုးဖြစ်တယ်နှစ်သင်းလုံးငွေကြေးသုံးစွဲမှုပိုင်းဘာမှကွာခြားမှုမရှိပေမဲ့ Manchester United ကအကြပိုင်းကိုတရရိပ်နဲ့တွားနေတဲ့အချိန်မှာဖက် Guardiola က Manchester City ကိုဥရောပရဲ့နောက်တစ်ဆင့် level မြင့်အောင်လုပ်နေပါတယ်တကယ်တော့ကျွန်တော် report တွေရဆိုရင်ပြ Cristiano Ronaldo ဟာ Manchester City ကိုပေါင်25သန်းနဲ့ပြောင်းမဲ့အစီအစဉ်အောင်ရှိပြီးသား agreement ရပြီးတော့မှ Sir Alex Ferguson ရဲ့ phone call ကိုကြောင့် United ကိုပြောင်းခဲ့ရတာ City ကိုသာရောက်သွားရင် Ronaldo ဟာဒီတက်ပိုကိုရမှာတိုင်းတိုင်းသွင်းနေမှာဒါပေမဲ့လည်း Manchester United နဲ့ Ronaldo ကခွဲခြားလို့မရတဲ့အတွက်ကြောင့် United ကိုရွေးချယ်ခဲ့ပေမဲ့အခုချိန်မှာတော့ City နဲ့ United ချာမှာ different level အရန်ကြီး gap ကကွာသွားပြီဖြစ်တယ်ပြောချင်တာက biggest club တွေကိုပြောတာမကြီးကျယ်ခမ်းနားတာမဟုတ်ဘူးเนาะလက်တော်အောင်မြင်မှုနဲ့လက်တော်အဆင့်တန်းကွာခြားတာကိုပြောတာပါဒါကြောင့် Manchester City ကတော့တကယ့်အကောင်းဆုံးအသင်းတစ်သင်းကိုဆက်ပြီးပြသနေတယ် Solskjaer ရဲ့ United ကတော့စိတ်ပျက်စရာအခြေအနေနဲ့တော်တော်လေးကိုယုံကြည်မှုပျောက်ဆုံးပြီးတော့လမ်းပြောင်းနေတဲ့အသင်းမှာဒါကစိတ်ဝင်စားစရာဒါ Guardiola ရဲ့နီးဗျူဟာအမခန်းခြေစွမ်းနဲ့ဒါ Solskjaer တို့ရဲ့ကွာဟမှုကြားတွေကိုအဓိကသုံးသပ်ပေးတာပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်